အားလုံးပဲမင်္ဂလာပါဒီနေ့ကကျွန်တော်ဂျပန်မှာဒီဖက်နက်တွေအင်ကြီးတွေပေါ့နော်ဒီ limited ဖြစ်တဲ့ item တွေကို online ကပဲဖြစ်ဖြစ်ဒါတန်းစီပြီးတော့ပဲဖြစ်ဖြစ်ရလာခဲ့လို့ရှိရင်ဒီ sneaker tag application မှာဘယ်လိုမျိုးရောင်းမလဲဆိုတော့ရောင်းတဲ့နီလန်ကိုကျွန်တော်မျှဝေပေးမှာဖြစ်ပါတယ်ဒါတော်တော်များများလဲသိချင်နေကြမယ်ထင်ပါတယ်ဆိုတော့ဒီနေ့ကျွန်တော်ရောင်းပြမယ်ဖက်နက်ကတော့ဒီ Yeezy M8 Center လေးဖြစ်ပါတယ်ဒါဟိုနေ့ကကျွန်တော် confirm application နေပြီးတော့ရထားတဲ့ဖက်နက်ဆိုတော့ဒီဖက်နက်ကိုကျွန်တော်ရတဲ့စီနဲ့အခုရောင်းပြမှာဖြစ်တယ်ကျွန်တော်ဒီကိုယ်တိုင်ရောင်းပြီဆိုတဲ့အချိန်ကြလို့ရှိရင်တော့ကြိုက်တဲ့ဈေးရမှာရောင်းပေါ့နော်အခုဟာကတော့ကျွန်တော်ဒီဗီဒီယိုလုပ်ပြချင်တာဖြစ်တဲ့အတွက်ဒီဖက်နက်ကိုရောင်းပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဖက်နက်ရောင်းမယ်ဆိုလို့ရှိရင်ဒီ sneaker tag account ရှိရမယ်ပေါ့နော် sneaker tag account ကိုဖွင့်ရမယ်ဒါ account ဖွင့်တာတော့ကျွန်တော်ဒီဗီဒီယိုမှာမပြတော့ဘူးပေါ့နော်အဲ့တော့ကျွန်တော်ရောင်းမှာဖြစ်တဲ့အတွက်အခု sneaker tag application ကိုဖွင့်လိုက်တယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ search bar မှာပေါ့နော်ကိုရောင်းမဲ့ဖက်နက်ကိုရိုက်ပြီးတော့ရှာလိုက်ပေါ့နော်ဒါကျွန်တော်အခု Yeezy phone runner ရောင်းမှာဖြစ်တဲ့အတွက် Yeezy phone runner ကိုရိုက်ပြီးရှာလိုက်တယ်အဲ့ဒီမှာအခုကျွန်တော်တို့ဒီဖက်နက်ကတော့နောက်ဆုံး latest ဆိုတော့ဒီထိတ်ဆုံးလေးမှာရှိနေတာပေါ့နော်မရှိလို့ရှိရင်လည်းကျွန်တော်တို့ဒီမှာအပေါ်အောက်တက်ပြီးတော့ရှာပေါ့နော်ရှာပြီးတော့ကိုရောင်းမဲ့ဖက်နက်ကလေးကိုရွေးလိုက်အဲ့ဒီမှာဒီစာမျက်နှာရောက်လာပြီပေါ့နော်ဒါကျွန်တော်ဒီဖက်နက်ရဲ့စာမျက်နှာကိုရောက်လာပြီအဲ့ဒီအချိန်မှာကျွန်တော်တို့ကဝယ်မယ်ဆိုလို့ရှိရင်ဒီအပေါ် size ဒါကျွန်တော်ဝယ်တဲ့ဈေးတွေပေါ့နော်ဝယ်တဲ့ဈေးတွေအခုကျွန်တော်ရောင်းမဲ့ဖက်နက် size က 28.5 28.5 ကအခုလောဆယ်မှာ19000 16900ပေါ့နော်ဒါဒီဈေးရမှာကျွန်တော်တို့ဒါအခုတကယ်ကိုပေးရမှာဝယ်လို့ရှိရင်ပေးရမယ်ဈေးပေါ့နော်ခုနကကျွန်တော်တို့ဒီ16900ဆိုတာဒါသူတို့ခေါ်ထားတဲ့ဈေးပဲရှိသေးတယ်တခြားပို့ကားတွေဒါသူတို့ legitimate လောက်ခါတွေမပါသေးဘူးပေါ့နော်အဲ့ဒါတွေအပါဆိုလို့ရှိရင်ဒါ18935အဲ့လောက်ကြာတယ်အခုကကျွန်တော်ဝယ်မှာမဟုတ်ဘူးရောင်းမှာဖြစ်တဲ့အတွက် back ကိုပြန်သွားမယ်ဒီဘက်ကကျွန်တော်တို့ shipping ဆိုတဲ့ button လေးကိုနှိပ်လိုက်မယ်အခုအဲ့ဒီမှာ newness use ဆိုတဲ့ဒီစာမျက်နှာလေးတက်လာပြီပေါ့နော်တကယ်လို့ကျွန်တော်တို့ကဒီ use ကိုရောင်းမယ်ဆိုလို့ရှိရင်ဒီ use ကိုနှိပ်လိုက်ပြီးလို့ရှိရင်ဒါသူပြထားတဲ့ပုံတိုင်းဖက်ပုံတွေကိုဓာတ်ပုံရိုက်ပေးရတယ်ပေါ့နော်ပြီးလို့ရှိရင် site ကိုမှန်အောင်ရွေးဖက်ရဲ့အခြေအနေကိုရွေးဒါတွေဆိုလို့ရှိရင်ကျွန်တော်တို့ဒီ use ကိုရောင်းလို့ရပြီကျွန်တော်အခုရောင်းမှာအသစ်ဖြစ်တဲ့အတွက် back ကိုပြန်သွားမယ် new ကိုနှိပ်လိုက်မယ်ဒီမှာကျွန်တော်တို့သတိထားမယ်ချက်ရှိတယ်ပေါ့နော်အပေါ်ဆုံးကဒါ size က size မမအောင်ကျွန်တော်အဓိကသတိထားမယ်ပေါ့နော် size မှားလို့ရှိရင်သူကဖက်နက်တန်ဖိုးရဲ့ကိုရောင်းတဲ့တန်ဖိုးရဲ့ 10% ကိုတန်ကြီးဆောင်ရတယ်ဆိုတော့ size မှားလို့မရဘူးကျွန်တော်အခုရောင်းမှာ 28.5 ဖြစ်တဲ့အတွက် 28.5 ကိုရွေးလိုက်ပြီနောက်တစ်ခုကဒါတတိယပါနော်ဒါဒုတိယမြောက်ဟာကတော့ကိုယ့်ရဲ့လိပ်စာကိုထည့်ရတာကိုယ့်ရဲ့လိပ်စာကိုထည့်ထားရတာပေါ့နော်အကောင့်ဖွင့်နေတာထည့်ထားလို့ရှိရင်အဲ့နေရာမှာထည့်ကြမလို့သူအော်တိုဖြည့်ပြီးသားဒါကတခုခုမှားလို့ရှိရင်သူတို့ပြန်ပြီးပို့ဖို့အတွက်ကိုဒါလိပ်စာလိုတယ်ပေါ့နော်ကိုယ့်ရဲ့ဖက်နက်ရောင်းတဲ့သူရဲ့လိပ်စာလိုတယ်ကျွန်တော်တို့အဲ့ဒါထည့်ပြီးသားဖြစ်တဲ့အတွက်အခုတတိယတစ်ခုသွားပါမယ်တတိယတစ်ခုကကြတော့ဒီဖက်နက်ကိုတစ်ရက်တွင်ပို့မှာလား2ရက်တွင်ပို့မှာလားဒါမှမဟုတ်လို့ရှိရင်3ရက်တွင်ပို့မှာလားအကြိုက်တာရွေးလို့ရတယ်ပေါ့နော်ကျွန်တော်ကအခု2ရက်တွင်ရွေးလိုက်မယ်ကျွန်တော်အခုဒီ2ရက်တွင်ရွေးလိုက်မယ်2ရက်တွင်ရွေးပြီးဆိုလို့ရှိရင်ဒါအောက်ကကိုဈေးသတ်မှတ်တဲ့အပိုင်းကိုရောက်သွားပြီဈေးသတ်မှတ်တာကဒီမှာ16900ခုနကျွန်တော်တို့မြင်တဲ့16900အဲ့ဒါကလောဆယ်မှာလက်ရှိခေါ်ထားတဲ့အမြင့်ဆုံးဈေးပေါ့နော်အဲ့ဒါကိုကျွန်တော်က19000ရိုက်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်ရမယ့်ပတ်စက်က15810ရမယ်ဒါကဒီဖက်ကိုရောင်းလိုက်လို့ရှိရင်ရမယ်ဈေးပေါ့နော်ဆိုတော့ဒီသူတို့က legit check လောက်က1190ဖြစ်တယ်ဆိုတော့ဒီဖက်ကိုရောင်းလိုက်လို့ရှိရင်အခုချိန်ကဒါ18000နဲ့ရောင်းရင်တော့3000လောက်ပဲမြတ်တာပေါ့နော်ဒါပေမဲ့အခုအဲ့လောက်မမြတ်ဘူးဒီဘက်မှာအနီရောင်းနဲ့ပြထားတဲ့အပိုင်းကဒါကျွန်တော် offer ပေးတယ်စီဒီဈေးရလို့ရှိရင်သူကဒီဖက်ကချက်ချင်းထွက်မယ်အဲ့ပုံစံပေါ့နော်အဲ့တော့အဲ့ဈေးရလို့ရှိရင်ဘယ်လောက်ရမလဲဆိုတဲ့ဟာကိုကျွန်တော်ဒီဘက်က button လေးကိုနှိပ်ကြည့်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်မမြတ်ဘူးပေါ့နော်ဘယ်လိုခေါ်မလဲအရင်လောက်ပဲရတဲ့ပုံစံမျိုးဖြစ်သွားပေါ့1000လောက်ပဲမြတ်တယ်ဆိုတော့မမြတ်ဘူးပဲထားတော့ key rate တွေပါနေညာနေဆိုလို့ရှိရင်အပေါ်မှာပြထားတဲ့ဒီ1015 yen ဆိုတာဒါသူတို့ legit check လုပ်တဲ့အခါတော့ဘာလို့အဲ့ဒါမျိုးကြီးပေါ့နော်အဲ့ဒါမျိုးကိုရှူတာဆိုတော့ဒါအဲ့ဒါကိုကျွန်တော်ပေးရမယ်ဆိုတော့ဒီဟာကိုကျွန်တော်ရောင်းမယ်ဆိုလို့ရှိရင်ဒီအောက်ကလိမ်မွန်အောင် clock လေးမှာနှိပ်လိုက်ရုံနဲ့ဒါရောင်းထွက်သွားပြီ okay ကျွန်တော်ရောင်းမယ်နော်ဒါတော့တေချာလားပါလားပေါ့နော် okay တေချာတယ်ရောင်းမယ် complete ဒါဆိုလို့ရှိရင်ကျွန်တော်ဒီဖက်နက်ကို sneaker tag မှာရောင်းပြီးသွားပါပြီ
အဲ့ဒီတော့ကျွန်တော်တို့အခုဒီဖက်ကိုရောင်းပြီးသွားပြီပေါ့နော်ရောင်းပြီးသွားပြီဆိုလို့ရှိရင်ပို့မဲ့နီလန်းကကျွန်တော်တို့အမျိုးမျိုးပို့လို့ရတယ်စာရိုက်ကလည်းပို့လို့ရတယ်7 11လည်းပို့လို့ရတယ်ဖက်ကိုကိုယ်တိုင်စနီကာတန်းကိုတွားပြီးတော့ပို့မယ်ဆိုရှင်လည်းဒါပို့လို့ရတယ်ပေါ့နော်ကျွန်တော်ကတော့ဒီစနီကာတန်းကိုကိုယ်တိုင်တွားပြီးပို့တယ်ဘာလို့လဲဆိုတော့ဒါကျွန်တော်တွားနေရနေရဖြစ်တဲ့အတွက်ဒီပို့ကတက်တာသွားတာပေါ့နော်တကယ်လို့ဒီဂျပန်မှာချိပြီးတော့နေမာနေတဲ့သူတွေဆိုလို့ရှိရင်တော့ဒီ7 11တို့ family member ကနေပြီးတော့သူ့ရဲ့ဒီစာရွက်ကလေးပေါ့နော်မိုတိုဘာရာကြီးဆိုတဲ့စာရွက်ကလေးတောင်းပြီးတော့ကိုယ့်ရဲ့လိပ်စာကိုဖြည့်ပြီးလို့ရှိရင်စနီကာတန်းရဲ့လိပ်စာကိုဖြည့်အဲ့ဒါဖြည့်ပြီးလို့ရှိရင်ပို့လိုက်ရင်ရပြီအဲ့ဒါကတော့ဘာကုန်လဲဆိုရှင်ပို့ကထပ်ပြီးကုန်တာပေါ့နော်ပို့က1000ဝန်းကျင်လောက်ကုန်တယ်1000 1200 1300အဲ့ဝန်းကျင်လောက်ကုန်တယ်ဖက်နဲ့ site ပေါ်မူတည်ပြီးတော့အဲ့တော့အခုကျွန်တော်ကတော့ဒီဖက်ကိုစနီကာတန်းကိုကိုယ်တိုင်သွားပြီးပို့မှာဖြစ်ပါတယ်ဆိုတော့စနီကာတန်းကိုပို့တဲ့နီးလေးကိုတစ်ချက်ပြပါမယ်ကျွန်တော်အခုဖက်နဲ့ရောင်းပြီးသွားပြီဆိုတော့ဒီ sneaker tag application ပါပေါ့နော်ဒါကျွန်တော်ရဲ့ဒီ my page ကိုသွား my page ကိုသွားပြီးဆိုလို့ရှိရင်ဒီဘက်ကကျွန်တော်609ဆိုတဲ့ဟာကတော့ဒါကျွန်တော်ရောင်းဝယ်လုပ်ထားခဲ့တဲ့ဖက်နဲ့ရန်ရေးတွဲဖြစ်ပါတယ်ဒီဘက်က2ဆိုတာကတော့ဒါကျွန်တော်ကြိုက်စီရမှထုံမဲ့ဖက်နဲ့ item လေးပေါ့နော်အဲ့ဒါဖြစ်တယ်ဒီဘက်က6ဆိုတဲ့နေရာမှာနှိပ်လိုက်လို့ရှိရင်ကျွန်တော်ခုနရောင်းတဲ့ဖက်နဲ့ကိုမြင်ရမှာဖြစ်ပါတယ်ဆိုတော့အဲ့နေရာကိုသွားပြီးကြည့်မယ်ဆိုရင်သူကဘယ်နေရာအတွင်းပို့မလဲဆိုတဲ့ဟာကိုသူကတိုင်မှာခေါ်ပေးနေရပေါ့နော်အဲ့ဒီမှာကျွန်တော်ဒီမှာရွေးပြရတယ်ပေါ့နော်ဒီမှာယာမတိုနဲ့ပို့မလားဘာနဲ့ပို့မလဲပေါ့နော်အဲ့ဒါရွေးပြရတယ်ကျွန်တော်ကဒီဟာရာဂျူကူကဆိုင်ကိုရှိဘူးရဆိုင်ပေါ့နော်ရှိဘူးရဆိုင်မှာဒါသွားပြီးပို့မှာဖြစ်တဲ့အတွက်ရှိဘူးရဆိုင်ကိုဆိုင်ရောက်မှရွေးလေရတယ်ဒါအဲ့ဒါနှိပ်ပေးလိုက်လို့ရှိရင်သူကဆိုင်မှာဒီစာမျက်နှာလေးကိုပြလိုက်လို့ရှိရင်ရသွားပြီဆိုတော့ဘာမှမခက်ခဲဘူးပေါ့နော်အဲ့တော့ကျွန်တော်ဖက်နဲ့သွားပြီးပို့တဲ့ဟာကိုလိုက်ပြပါမယ်ဒါကတော့ရှိဘူးရကစနီကာတန်းဆိုင်ဖြစ်ပါတယ်သူကဒီဟာရာဂျူကူဘူရာကနေသွားလို့လည်းရတယ်ရှိဘူးရဘူရာကနေသွားလို့လည်းရတယ်ရှိဘူးရနဲ့ဟာရာဂျူကူရဲ့ဂျားထဲမှာရှိရပါတော့ကျွန်တော်ဒီဆိုင်ရောက်ပြီဆိုလို့ရှိရင်ဒါဖက်ကိုပေးပေါ့နော်ဖက်ကိုပေးပြီးတော့ခုနကကျွန်တော်ပြတဲ့ဒီ screen လေးကိုသူတို့ပြလိုက်လို့ရှိရင်ရပါပြီဒါဆိုလို့ရှိရင်ဖက်ပို့လို့ပေးသွားပါပြီအဲ့တော့ကျွန်တော်ဒီဖက်နဲ့ပို့ပြီးသွားပြီဆိုလို့ရှိရင်ပတ်စံဘလိုဝင်လဲပေါ့နော်ပတ်စံဝင်တာတော့ तू က2ရက်လောက်စောင့်ရတယ်မြန်လို့ရှိရင်လည်း तू က1ရက်လောက်အတွင်းမှာရတယ်အဲ့တော့ तू ကပတ်ဆက်ကဘန်ထဲကိုချက်ချင်းဝင်တာမဟုတ်ဘူးเนาะဘန်ထဲကိုချက်ချင်းဝင်တာမဟုတ်ဘူးဒီ sneaker tag application တွေကို तू ဝင်တာအဲ့တော့ဝင်နေဆိုလို့ရှိရင် तू ကကျွန်တော်ဒီ my page ပေါ့เนาะ my page ထဲကခုနကတော့ကျွန်တော်ပို့တဲ့နေရာမှာမရှိတော့ဘဲねခုနကတော့ကျွန်တော်ဒီဘက်ကရောင်းပြီးသား item တွေဘက်ကို तू ကရောက်သွားတယ်အဲ့ဒီနေရာမှာကျွန်တော်တို့ဒီပို့တဲ့ဖက်နဲ့ပေါ့နော်ကျွန်တော်ကခုနက2ရန်ပို့လိုက်တော့2ရန်စာဝင်တာပေါ့အဲ့ဒီပို့တဲ့ဘက်ကိုသွားပြီးပြီဆိုလို့ရှိရင်ဒီဘက်ကဒီ clock လေးကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီ sneaker tag အကောင့်တွေကပတ်စံဝင်နေနေအောင်ရောက်သွားပါတယ်ဆိုတော့အဲ့ဒီအဲမှာမှကိုကဘဏ်အကောင့်ကတော့ကျွန်တော်တို့အရင်ဆုံးနေရာထည့်ထားတာပေါ့နော်ဘဏ်အကောင့်ကထည့်ထားရတယ်ဆိုတော့အဲ့ဒီအဲမှာမှကျွန်တော်ဒါကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒါကိုယ့်ရဲ့ဘဏ်တွေကိုသူကငွေလွှဲပြီးသားဖြစ်သွားပါတယ်ဒါပေမဲ့လို့ဘဏ်ထဲကိုကြတော့ငွေကချက်ချင်းမဝင်ဘူးပေါ့နော်ဘဏ်ထဲကိုငွေကချက်ချင်းမဝင်ဘူး2ရက်3ရက်လောက်ထပ်ပြီးစောင်းရပါတယ်ဆိုတော့ဒီဖက်နဲ့တရံရောင်းလို့ရှိရင်ကိုယ့်ရဲ့အကောင့်လုံးအပြီးစီးပေါ့နော်ကိုယ့်ရဲ့ဘဏ်အကောင့်ထဲကိုငွေဝင်ဖို့ကဒါ4ရက်5ရက်ဝန်းကျင်လောက်တော့ကြာပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်ဒါကတော့ကျွန်တော်ဒီ sneaker tag မှာဖက်နဲ့အရောင်းဝယ်လုပ်တဲ့ဗီဒီယိုလေးဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်